嘞？明天冬呀，明天冬呀，要摘掉要。要刚刚摘掉，要摘掉，看到你那个，瞧你的呀，你那那那个没得估计到过，那那小老爷，那你的小老多，就那闻闻味吧。那你讲心里大不了，那什么路？心里大不了。小刚刚好贵，嘎嘎，嘎嘎。小娃要嘎嘎，妮妮。妮妮这样啊，妮妮要妮妮啊，哥哥哥哥来瞄，妮妮来瞄，喏，我的姑姑瞄，我哪家妈咪要瞄，西马拉路，我把那地方爸比我爸比要瞄了，没得哪样国家的哟，叫哪来个？下来端嘛喏，下来不不来刚刚端嘛，大单面的我喏，大单的面的，不不来刚嘛个，我九套的鞋哩，就那米瓦里那的鞋土边没边，喏，旮旯里做多烂泥做的。啊，对吧？喏，啊，昨天嘛，没有生理呢，他把我加吧。下包面嘛，就第九个下包面的，但面都啊难收着的，都吃剩下了吧？喏，空来拉的，别喏，但米碗的土皮他喏，喏，米碗的，叫大的面的，别叫大的面的。七十，七十了吧？四瓶嘛水，我今天要四瓶嘛水，今天去啊回家的，今天那幺零家回家准备，今天四瓶嘛水得的。不了，我西城的水，我水一水呢，两下子要断奶呢，今天阿弟都没有挂钩呢没有。我屋里今天没皮开，水开哪里？皮四瓶嘛水不？七十到第二碗面那个，我阿弟特别没，我阿弟特别没。锅子，锅子。啊，风景啊，哪贵啊，老板？嗯。朋友，朋友，朋友，过吧，这个金没水，谢谢老李，哪贵啊，老板 ？OK OK， 那你记吧，那你记吧，那。过多嘞嘛，那有那过就好啊，多嘞。六十大了嘛，快下边六十大，大家都没搞哪贵，哪个你妈的命了吧的？是的，不嘛是的，巴拉比，哦，巴拉比，巴拉比，喂，就那个那不嘛是的，啊，搞那没啊，你妈叫谁做的？搞的呢？七十，哪嘛嘞？七十 CBO 加人得的，古多啊加人得巴的，啊，你也养没得嘛啦？啊，结束吧 ，CBO 今天来没来？啥皮样的？啊，你妈那来搞呢？我挂包你嘛，我讲一单嘛，我压来包多少奶奶呢？一百，一百，那把四百你嘛呀？白鸡的贵，白鸡的贵，喏。够噻。啊，明年来阿弟都得白呀，那你嘛都，他包他包你嘛都是，明年来带的不啦？哎，明年带呀那是带的你嘛吧呢？啊，他还丢塞吧，拉得贵，拉得，那么看的孬贵，你可你看，你看弟弟干拉吧，我就生拉吧，不如拉得那么看的，拉得那看的孬，他把贵啊，泸州的口吃不饱，钱刚存，我都背的嘛，啊，我都俺那家的白钱丢了，你讲你啊，今天没来白钱，我都累没来累没来是吧？俺那娘的，拉得丢了那么看的孬贵，我说叫完呐，把那个叫叫到姑爷啥的，叫帮点他，我说来看见的，那得给叫他妈慢干，慢干留点叫他妈的。他给我评价新的叫他妈的，他给我我阿对酒呢，我那是弟弟，我照顾他给慢慢慢慢慢慢路上的路呀，阿呀比我骨头都烂卖不贵，都都来都都阿妈没骨头，那骨头多爱那都多来看嘛来看回来都身上嘛，骨头不如翻背他了嘛背他了，骨头我呢嘛骨头白路他了不，基本的看，哎阿弟的爸爸那，骨头来的时候叫他妈个，多多喵喵谁讲啊，叫他妈谁讲啊来，我讲啊路来呗，骨头来嘛来嘛对家来那。哎，那里的地，那里白皮皮，皮子高的皮皮的，就开了皮皮的，我都干高嘛的呢，那里皮皮来着，你们没爱。阿哥，你表来一个。你说哪样了嘛？碰吧嘛，弄我。
ငွေမမီဘူးကိုကြီးဟမ်80ကျတယ်80 200ပေးထားတာကလာကြီးကမိုက်ဘူးလားကွာစီဝါလာတော်ရပေးသေးရှိတာမရှိရင်ပေးကြအောင်ရပ်သွားတယ်ပြောဟောကိုဒီမှာတူလားပေးသေးရှိတာပေးလည်းမရှိဘူးပေးကြရမလားတော့မရရင်ပေးလိုက်ကိုတော့100ကျတယ်100ဟာကိုပေးမလား100ကျတယ်100ပထမဟုတ်ဗျအနာပါလို့အနာပါရင်တော့မိုက်တယ်200လဲကြိုက်တယ်ပေါ်မှာကိုပေါ်စီရပါဘောဗျမပေါ်100စီးပါစီးမလား100โอเค100စီးชื่อเสียซีบาหาง่ายญาเมียแหละยาวကိုချိယာမှာ20ရပါစီးတာလေ။အော်20ကျောက်ကဖြည့်သွားပြီနော်။တမကန်ကဘယ်လောက်လဲမေးရလဲ။ तू ကရောင်းစေးလည်းမပြုံး။အဲကြောင့်မလို့။ ควาร์ တယ်ပဲပြောလို့ဖြည့်လိုက်ပြီ။ကျွန်တော်စီးကျင်နေပြီပွဲစားမစီးဘူး80ကို။မလာပန်းနေပါရည်ရနော်အကိုကြီးတို့ဒါကြောက်တာတာအမခံချက်အပြည့်ရှိတယ်90စီဝါလိုက်90နော်ငန်းကြီးရောက်ကတော့မေးတော့ဟမ်ရောက်ကတော့မေးတော့မေးပါကွာမေးရတယ်ဟမ်တရားသူမေးလိုက်ရောက်ကတော့မေးတော့ရောက်ကတော့สีเอาเนาะเตียซีพี่เนาะไลน์ไกลได้โกดิโอเคลงท่าเลยเนาะโอเคป่ะสีมากองเนี่ยตัวกาลาเต็งเนี่ยเต็งเนี่ยเนาะจอกนี่ล่าโหลเป่ล่าโหลโอเคเซ็งออกมาမျိုးนั้นลงอ่ะชวนเนาะจอกก็တော့อีเป่งနေတာပဲกูยาล่ะဘာလို့ဒါဟိုကိုကဘာလို့ခေါ်တာကျွန်တော်ခေါ်တော့ပြောကျွန်တော်900ခေါ်တာအခုကျွန်တော်100စစ်တယ်လေးကိုအဲ့ဒီလိုမဟုတ်ပါဘူး तू က100ခေါ်တာ100ဝေးရမဟုတ်ဘူးเนาะ तू က900ခေါ်တာ300ခေါ်တာကျွန်တော်က900အောက်ကိုဝေးမှာ100စုစပေးနေတာပါเนาะအဲ့ဒီလိုပါကိုခု100နေစပေးနေတယ်ကို6လေးလာလို့ကျောက်မိုက်တယ်ဒီပယ်လေးကလေအားနဲ့လေးတိုင်းပြီးမယ်နော်30တက်တမ်းနှစ်ရှိမယ်အလေအား
တဒမတစ်ချီမယ်နဲနော်6တဒမတုံညာရှိတယ်ဒုတယ်လေးပါနော်ပယ်ကြည့်တယ်ဝေမိုက်တယ်မျိုးသားမျိုးသမီးဝတ်လို့ရတယ်ဒီမှာကျွန်တော်လက်နဲ့ဆွနေမိုက်တယ်ဗျာချစ်တီချီမနော်ဘေးဘူးဝေနည်းနည်းလေးပါအေးပါသူကဇင်းကြီးအရှင်လွားတာပါနော်ဟာမီးမထိုးတဲ့ကာလာပါလားမီးမထိုးတော့ဟာမီးထိုးတဲ့ကာလာတော့အတက်အေးပေါ့ကင်းစောတာရေလိုမျိုးကလေးကလာတာတော့မဟုတ်ဘူးပေါ့ဗျာအလားဆိုတော့ဒီတပွင့်ကတိမ်ပေါင်းထောင်ပိုင်းတော့မရအောင်နော်ဒီလိုမျိုးအပင်နဲ့ဒီလိုမျိုးဟိုမမဆော့ဆော့ဆွဲပေါ့နော်ငါတို့ရဲ့လက်ရှိတရားဝင်စေတန်းကျွန်တော်တို့ကတော့ကိုယ်ဝိမဲ့ကိုယ်တွေကိုရောင်းတယ်ညီမနိုင်ငံအနှံ့ကိုရောင်းတယ်ပြီးတော့ရောင်းဝယ်လုံးမဲ့ကိုယ်တွေကိုအမြက်ကျင့်အောင်ကျွန်တော်တို့ကဝယ်ပြီးတော့ပြန်ရောင်းပေးရတယ်နော်အဲ့ဒီလိုမျိုးသွားပါတယ်ဒီမှရင်ဓမ္မနဲ့ကျွန်တော်နဲ့စသည့်တော့ဒီကြောက်ပဲလေအခုစီးမှ120ဟမ်130စီးွားလိုက်ရတော့ကျောက်ကဟွာဖြစ်လို့လေအထက်မော်ဖြစ်လို့လေမနာပဲပြောမှာပဲအမတို့ကတော့ခေါင်းနဲ့မဆိုးဘူးဒီမှာတခဲရတယ်ပါပေါ့အထက်မော်ဆိုရင်ပဲသူကကျောက်ကအရေးချင်းမော်ပဲမှုတည်ရတယ်လားကျောက်ကအရေးချင်းရှိတယ်ကျောက်ကပြ30စီလိုက်ပွဲ30ထည့်ပြီးမယ်ဟမ်180ပြေးတာတထုံးကောင်းကောင်းရမှာတော့ကျေးဇူးများတင်ပါတယ်ဟုတ်ပြီပါဆုံးဟိုဒီမှာလက်တော့လွတ်တယ်တော့မေတ္တာရှင်ဟောလေစိတ်ခမ်းလေတို့ကအခမဲ့သူတို့စေထိုးစေလိမ့်နေလုတ်ပေးတာဒါကောင်းတယ်ချက်သိလေးနေကောင်းလာတယ်ကောင်းပါတယ်ဗျာကဇုံမလေးတဘောလို့တင်လိုက်ဘလို့ကောင်းလမ်းနေနော်ဈေးဘလို့လဲတကယ်ချင်းနင်းနီးပြောကြည့်လေနင်းနီးဒီဘက်ရှူသွားလို့လေ300မလဲရအောင်600ရအောင်ဟမ်100လည်းမရအောင်100လည်းမရအောင်100မရလဲပေးလိုက်မယ်ဝါရော100ဘလို့လဲနင်းနီးဟုတ်ပြီပြန်ကြည့်မယ်လားခဏလေးဒီမှာတာရင်ကြည့်ပြီးတော့မယ်ဒီကောင်လေးဘယ်လောက်ဈေးမှာတော့ဟမ်150 50နင်းနီး6နင်း50နင်းနီးဟမ်40 45ဟုတ်ပြီကျေးဇူးပဲစွန်ကြောလေးနဲ့နော်ကစွန်ကြောလေးနဲ့ဈေးဘယ်လောက်လဲဒါလေး50ပြောမကိုက်ဘူးဒီကောင်လေးမကိုက်တော့ဘူးခုံးလိုက်တော့ဘယ်လောက်လဲ100ပြောတယ်အဲကောင်ကြည့်မယ်ကွာခဏလေးဒီမှာ100ပေးတာနော်လက်ကောက်လေးမောစီစာကျောက်ကတော့ဆက်ဆက်လက်လက်ပဲရှိသေးတယ်နော်ဆိုးနေရပဲဆိုးနေရဤနေရပဲဆက်ဆက်လက်လက်ပဲရှိသေးတယ်ဝါရှာလိုက်မလာဘူးလားတဲ့ဝါရှာလိုင်းမချနဲ့ကိုကြီးဒီမှာလက်ကောက်လိုင်းချပိုင်တေချတဲ့ခိုင်ရှိွားရှိပါတန်ငယ်ရင်ထွက်စင်းမရှိသေးရှင်ရှိသေးရှိไว้လားโอ้လက်ဆက်တယ်ဆိုပြီးတော့တော့လက်ဆက်တယ်ဆိုပြီးမှထွက်စင်းမရှိသေးဘူးလားတော့ဝိုင်းနေရတာလက်မပြဘူးအရင်လက်ကနော်တော့ပြီးတာရှစ်လောက်တမ်းပါလေဘုရားဘယ်လိုလဲဘယ်လိုလဲဆက်တယ်ဆိုးနေလက်ဆက်တယ်လက်ဆက်တယ်ကြောက်တော့မိုင်းမိုင်းတိတာနော်လက်ဆက်လားမလက်ဆက်လားတော့မမီးကွာတကယ်ချင်းမပြောရစေ120တဲ့ပြီမယ်လေ120စီးွားလိုက်120ရဆိုလဲဒီတော့ခလေးမီနော်မီးဟမ်
ဒီက20စီဝါလိုက်လို့ခဇင်းမီမေးပေးမယ်ဗောနေတော့ကလည်းရှာနေရဘာလို့ကြောင့်ရမ်းမလဲတော့မစီစားလက်ကောက်လို့နော်ဟောင်းခွေစားမှာပါလာပါလေပါပါလေကွာမင်းကလည်းငါလူပါလေဟောပါလေကျွန်မိုက်တယ်ဖြတ်သားမြင်ညိုမြင်ရတယ်တော့ကြောက်တယ်ဟုတ်ပြီအကျေစုပဲ120စီကငါကောင်မရပြန်လာပြေလေဟုတ်ပြီလားဘာလို့ဆက်ပြီလဲပုံမှန်မရမယ်တကယ်ရင်ပုံမှန်ဘလားအဲပုံမှန်6တိန်းလေခက်ချတိန်းလေးနဲ့ရောင်းအောင်ဗျာနော်6စီလေးကောင်းလို့ပါကွယ်နော်6စီလေးကောင်းလို့အဲဘွေလိုင်းပေါ့အဓိကတော့ကျွန်တော်တို့ကဘပူလိုင်းအချက်လိုင်းကိုခေါင်းအောင်ပါ6အစီသားလေးမစိုးဘူးဗျာကွန်ချက်တွေထပ်ပြီးကွန်လို့ရတယ်တွေ့အားနေချက်ကတော့အနာပဲတော့ကွယ်နော်အနာပဲတော့ကွယ်နော်တမခံမြေမှန်လေးပါကွယ်နော်6စီလေးလှလို့ပါနော်ဒါလေးချိုက်တဲ့မိတ်ဆွေညီကိုတွေအတွက်အပွင့်ခေါင်းလို့လည်းရမယ်နော်ကွယ်နော်ခေါင်းကြည့်ရမှာနော်ကွယ်နော်ဒီအံပြချင်းနဲ့ပြန်ရောင်းရင်တော့ကျွန်တော်တို့30ဘောပေါ့30ဘောတော့ကောင်းကောင်း15ဘတ်ချာလေတော့ပြန်ထွက်နိုင်တယ်နော်လက်ရှိဈေးကွက်အနည်းဆုံးဈေးကွက်နဲ့ကျွန်တော်တို့ကျနေတဲ့ဈေးကွက်နဲ့ဝယ်ထားတာပါနော်ကြိုက်တဲ့ယူမဲမိတ်ဆွေတွေနှစ်ရက်လုံးမှဒီတစ်လုံးပဲရရတယ်တမန်မနေရတော့မနေရတော့နှစ်ရက်ပေါင်းမှဒီတစ်လုံးပဲရရတဲ့ကြောင့်ကျွန်တော်တကီးပပားလေးနဲ့အကိုတို့ကိုအဲမင်္ဂလာဖြစ်အောင်လုပ်ပေးမယ်နော်ကြိုက်တဲ့မိတ်ဆွေညီကိုပေါ့ကြိုက်တဲ့ယူမဲ7တိန်းနဲ့ဝယ်ထားတယ်ဗျ7တိန်း3000မှာ3000ပဲလက်ကြီးယူရတော့ကိုကျွန်တော်ပါဆန့်နဲ့နည်းနည်းလေးပဲယူထားတယ်900မြောက်ကိုပေးမယ်900မြောက်အဲခဲလေးမရတော့900မြောက်တော့မပြောရကြဘူးကိုအချောတရားကျတော့ပထမဦးဆုံးလူပဲပေးရလေနော်7တိန်း3000ကို7တိန်း3000 7တိန်း3000 7တိန်းနဲ့3000မှာနော်7တိန်း3000ကျော်လေးလာလေကိုကျွန်တော်လက်ကြီး3000တော့3000ဆိုတဲ့လက်ကြီးကဘာမှမယူထားအောင်ဟုတ်ကဲ့အဲ့ဒါလည်းနည်းနည်းလေးပို့လိုက်ပါနေရတော့မလုံးနဲ့တော့ဒါလေးဘလောက်လဲ1000မိကောင်နဲ့လေးမရဲ့ဒီကောင်မှမိကောင်နိုးတော့ဂန်းလန်ဂန်းလန်နေပြက်ကောင်ပါဟုတ်တယ်ဒီကကြားလဲကြားတော့ဒီကနေတမ်းမရတော့ကျွန်တော်လည်းမပြောကြဘူးဒါလေးဘလောက်မှဖြစ်မှလဲမမိမရတော့ဈေးမရဘူးလားချမ်းသာပြည်တာငါတော့မသိဘူးအဖေကတူအ1000ခေါ်တယ်ဒီကြောက်ကတူအ600ထပ်ထားရပြောတယ်တဲ့ပိုင်ရှင်ပွဲစားမှတော့200ပွင့်စီးပါလေကျွန်တော်200အောက်ကြိုက်တာမရေ200အောက်ကြိုက်တာ200အောက်လက်ကောက်လေးခေါင်းအောင်လို့ကြောက်ကမစိုးဘူးဗျအပွင့်အသားမဟုတ်ဘူးတော့ပဲရေပေါ့ပဲရေအရေလှတယ်ပေါ့နော်အရေလှတယ်ပဲရေနော်ကိုနှစ်ပေါက်တွေဝင်သွားရင်တော့အပွင့်ရမယ်200အောက်တော့ကောင်းကောင်းဝယ်လို့ရမယ်ဒီကြောက်ကလေ200အောက်ကြိုက်တယ်ဗျာနော်ပြရမလားမ200အောက်ကြိုက်တယ်200အောက်တိတ်နေရတယ်မမစီးပေးမယ်တဲ့နော်တိတ်နေရတယ်စီးပေးမှာနော်โอเคတိတ်နေရတယ်စီးမယ်ခုနပေါ်စီတာအကျွတ်ကလေးပါအကျွတ်တော့အစီသားကောင်းတဲ့ဟာလေးအချက်လိုင်းခေါင်းအမယ်ကြောင့်ကလေးကိုတိတ်နေရစီးပါလေနော်ဟုတ်တယ်ဟုတ်တယ်ကိုယ်ဟုတ်ကဲ့အချောတဲ့လိုက်မှာဝင်ဝယ်ပေးပါကျွန်တော်လက်ပတ်တွေအချောတဲ့လိုက်မှာရပါတယ်နော်ဒါလေး200အောက်ဖွင့်ပြရမလားမကြီး200အောက်ဖွင့်ပြရမလားတော်ဝင်နေတယ်130မှ130မလည်းသေးပေးသေးရှိလားမရှိသေးပါဘူးပြုံးပြလည်းနေရတော့ပေးတယ်မရှိသေးဘူးစီးရမှာလေဘယ်တက်ဆုံးအမှန်တော့နေအမှန်တော့လာတယ်အခွန်လည်းလာရန်လည်းလာငါတိတ်နေငါတိတ်နေပါလေးလည်းမတည်ငါတိတ်နေတော့ပေါ့ဟောဟုတ်ကဲ့ဟုတ်ကဲ့ကိုကြီးကျွန်တော်လက်ရှိတော့မရဘူးဖြစ်နေတော့ကြောက်ကဝယ်လို့မရဘူးဖြစ်နေပါ130ပေးထားပြန်ရသေးတယ်ပါတယ်နော်ပတိအချက်ပပုလက်ကောက်ခေါင်းအောင်ပါနော်လက်ကောက်ထိုင်ရှိတယ်အနာသာရှင်းတယ်အဲကြောက်ကအခွန်ကတော့နတ်မရှိခွန်ယူကိုနော်ဒါမလို့လို့ချင်တော့မမရဘူးလား140စီးမလားဘာလို့မစီးမလဲဟာအတားလို့ပါ
ကျွန်တော်140ပေးမှာ130 140စီးမလားစီးပြီးမှလုပ်ငန်းလုပ်အောင်လို့โอเคလောက်ရှင်းတယ်โอเคအဲ့ဒါစီးမယ်เนาะဟုတ်ပြီโอเคပါ140အမောက်ပွဲ70တင်းထည့်ပေးလိုက်မယ်အမေတန်ဖိကတော့မလုပ်နဲ့140ပွဲ70စီးမယ်အမဖုတ်လိုက်ရင်140ပွဲ70140ပွဲ70